ွယ်ဒီလောက်ဆုတ်ပြတ်နေတဲ့နိုင်ငံတော်ကြီးစီကဘာများအတနာခံเสียရှိတော့လဲပြာပုံပေါ်ကအယိုးစကြံမှာလက်နှစ်ဖက်ကကြိုးချီလျက်သားဟာနေတဲ့ပါဇက်ကတောက်ခေါက်တန်းကိုသမင်းငယ်ကြားရခဏမှာနှောင်ကြိုးတွေဟာနှုတ်ဆက်ကြအဖေကသမီးတိုက်ပွဲဝင်ဖို့အနီရောင်လက်စည်းလေးချီနှောင်ပေးတိုက်ပွဲအတွက်အားဖြစ်စေလို့ညာတိုက်ပွဲကြချင်းလက်စည်းလေးမှာသွေးတွေရဲလို့အမေကသားငယ်လက်မောင်းတိုက်ပွဲဝင်ဒေါင်းကိုပတ်သူရဲ့ကောင်းတစိမ့်အပ်လို့တိုက်ပွဲထွက်စေခဲ့တယ်တိုက်ပွဲကြချင်းတိုက်ပွဲဝင်ဒေါင်းလက်မောင်းတစိမ့်သွေးမတိတ်ခဲ့တစိမ့်သမိုင်းအရင်မခံနိုင်ပန်းတိုင်းတွက်ပေးဆက်လိုက်တယ်တိုက်ပွဲထွက်မဲ့သားအန်ရဲ့ကင်းညာစုစကားချွေသားကိုတွေ့တွေ့ကြည့်မချစ်ပေမဲ့သွားပါသားအမေစကားရင်ထဲဆွဲထားတိုက်ပွဲကြားကသူရဲ့ကောင်းတိုက်ပွဲကြချင်းအမေကိုတမိအမေနေကောင်းပါစေຫນွေဦးဆိုတာရင်းရတဲ့ပွဲတင်းရတဲ့ပွဲပြင်းရမယ်ပွဲတနတ်ကိုဓာတ်နဲ့ခုတ်တဲ့ပွဲမျက်ရည်ခန်းချောက်တဲ့ပွဲတရိုးတိုင်းမှာဝิญဉ်ကက်တဲ့ပွဲမိဘတွေကသားသမီးတွေကိုအလေးပြုတဲ့ပွဲသားသမီးတွေကမိဘတွေအတွက်တာဝန်ကျေတဲ့ပွဲသမိုင်းဆိုတာမပြတ်စည်းစင်းနေတဲ့မြစ်ကြီးတစ်စင်းရဲ့တိုက်ပွဲကိုအောင်မိုင်း